အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့ဘာအကြောင်းအရာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ fruity loop မှာပါတဲ့ကျွန်တော်တို့ plugin စီเนาะအဲ့ဒီ plugin စီတွေအားမှာအဲ့ဒီ plugin စီတွေကိုပေါ့เนาะကျွန်တော်တို့ဒီ preset လေးတွေဘယ်လိုထည့်မလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ကဒီနေ့မှာဒီမှာเนาะplugin စီအများကြီး share တွေကနေကျွန်တော် 3 oscillator နဲ့ example လေးပြပြီးတော့ပြောချင်တယ်3 oscillator မှမဟုတ်ဘူးတခြား plugin တွေကိုလည်းဒီနည်းအတိုင်းပဲ preset ထည့်လို့ရပါတယ်เนาะအဲ့တော့ကျွန်တော်ပြောမယ်ဆိုလို့ရှိရင်အခုမှကျွန်တော်မှာ3 oscillator preset လေးရှိတယ်နော်3 oscillator preset ရှိတယ်အဲဒီ3 oscillator preset တွေကိုကျွန်တော်ဒီထဲကို3 oscillator တွေကိုထည့်မယ်အခုလောလောဆယ် preset ပေါင်းမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်3ခုပဲရှိတယ်နော်အဲ့တော့အဲ့မှာကျွန်တော်ပြောချင်တာမထည့်ဘဲနဲ့ရောဒီ preset ပေါင်းမှာပေါ်အောင်မထည့်ဘဲနဲ့ရောဒီတိုင်းဆွဲပြီးတော့သုံးလို့ရလားရပါတယ်ဒီတိုင်းဆွဲပြီးသုံးလဲသူကသုံးလို့ရတယ်အဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော်တို့ကဆွဲပြီးတော့အမှတစ်ခုခုပေါ့ဗျာဆွဲပြီးတော့ဒီထဲကိုကျွန်တော်တို့ထည့်လိုက်တယ်ထည့်ပြီးတော့အတန်ထုတ်ကြည့်နောက်ခုနကကျွန်တော်တို့ဒီမှာ head ဆို head တန်လေးပေါ့နော်ဒီ preset အတိုင်းပဲသူဖြစ်နေမှာပေါ့အဲ့လိုမျိုးတွေကိုကျွန်တော်တို့ကသုံးလို့ရတယ်တကယ်တော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က preset ပေါက်ထဲမှာပေါ်အောင်ဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ဒီ preset ပေါက်ထဲမှာကျွန်တော်တို့ကပေါ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်လွယ်ပါတယ်နောက်အခုလောလောဆယ်ကျွန်တော်တို့ဒီ3ခုပဲရှိတယ်နော်အဲ့3ခုထဲကအပြင်ကိုအများကြီးပေါ်လာအောင်ကျွန်တော်တို့ခုနက preset တွေကိုကျွန်တော်တို့ထည့်ပြမယ်ထည့်မယ်ဆိုတော့လောလောဆယ်ကျွန်တော်ဒီကောင်လေးကိုကျွန်တော်နော်ပိတ်ထားလိုက်မယ်ဒီမှာ3ခုပဲရှိရနော်3ခုပဲရှိရအောင်ကျွန်တော်တို့ဒီကောင်ကိုကျွန်တော်ပိတ်လိုက်မယ်ပိတ်လိုက်ပြီးလို့ရှိရင်အခုကျွန်တော်မှာရှိတယ်နော် preset စီနော်အဲ့ဒီ preset ကိုကျွန်တော် copy ကူးမယ် copy ကူးလိုက်မယ် copy ကူးပြီးရင်ထုံးစံတိုင်းကျွန်တော်တို့နော် my computer လေးကိုသွားမယ် my computer ကနေ local c program 86 program 86ကနေပြီးတော့ကျွန်တော် image line တွေကိုသွားမယ် image line တွေကနေကျွန်တော် fruity 12နဲ့ပြမှာဖြစ်တဲ့အတွက်ကြောင့် fruity 12တွေကိုဝင်မယ်နော် fruity 12တွေကိုဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ data တွေကိုသွားမှာနော် data တွေကိုသွားမယ် data တွေကနေမှာ patch check ဆိုတာရှိတယ်အဲဒီ patch check တွေကိုသွားမယ် patch check ထဲမှာပါရှိမယ် plugin preset ဆိုတာရှိတယ်နော် plugin preset ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လို့ရှိရင်ကျွန်တော်တို့က effect လား generator လား VSD လားဆိုရှိတယ် VSD ဆိုတာတော့ကျွန်တော်တို့ဒီ VSD plugin တွေပေါ့နော်အခုလောဆိုကျွန်တော်3 oscillator နဲ့ပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်3 oscillator ရှိတယ် generator တွေကိုသွားမယ်3 oscillator ရှိတယ်အဲ့ထဲမှာကျွန်တော်ခုနကဟာတွေအကုန်လုံးကျွန်တော်တို့ paste လုပ်လိုက်မယ်နော်အဲ့ဒီအကုန်လုံးကျွန်တော် paste လုပ်လိုက်တယ်effect ဆိုလဲ effect ထဲမှာရှိမှာပါဗျာဥပမာခုနကကျွန်တော် reverse ဆိုပါတော့ပေါ့နော် plugin preset တွေ reverse ဆိုပါတော့လဲဆိုလို့ရှိရင်လည်းဒီ effect နဲ့ဆိုင်တာဆို effect ပေါ့ဗျာနောက်ကျွန်တော်ဒီ instrument တွေနော် citrix တို့နော် transient space ဆိုတော့ဘာညာပေါ့ဗျာကျွန်တော်တီးတဲ့ instrument တွေပေါ့နော် hamlet တို့ hammer တို့ဘာလို့အညာတို့တွေကတော့ကျွန်တော် generator ထဲမှာရှိမှာပေါ့နော်အဲ့တော့ကိုအဆင်ပြေဟာကိုထဲမယ်ကိုရှိမှရှိတဲ့ plugin preset ကိုသူနဲ့တင်တော့တယ်အဲ့ဒါမှထည့်လိုက်မယ်ခုနကတော့ကျွန်တော်3 oscillator ဖြစ်တဲ့တော့3 oscillator တွေကိုထည့်ရတယ်နောက်ဘယ်ထဲမှာထည့်လဲဆိုရင်ကျွန်တော် my computer နဲ့ local c program 86 image line fruity 12 data patch plugin generator အဲ့ဒါကိုထည့်လိုက်လို့ရှင်အဲ့ထဲမှာရှိတဲ့ဟိုဟာတွေကိုထည့်လိုက်ရင်ရပြီ okay အဲ့ဆိုကျွန်တော်ပြန်ပြီးဖွင့်ကြည့်အောင်3 oscillator ကျွန်တော်ဖွင့်ကြည့်လိုက်တယ်ဒီမှာခုနက3ခုပဲရှိရဟာဗျာ3ခုပဲရှိရဟာအခုကျွန်တော်ဒီမှာအများကြီးပေါ်လာပြီเนาะအဲ့ဒါမှကိုကြိုက်တဲ့ဟာကိုကျွန်တော်ရွေးပြီးတော့အသုံးပြုလို့ရှိရင်ရပါပြီပေါ့เนาะဒါက plugin တွေ preset တွေထည့်ဟုတ်ပါပြီကျွန်တော်ခုနကပြောခဲ့တဲ့လမ်းကြောင်းလေးတစ်ခုမမှတ်မိဘူးပဲဒါဗျာเนาะခုနကတော့ကျွန်တော်ကဟိုဒါအခုကျွန်တော်ဗီဒီယိုလေးကိုကြည့်နေသူတွေအဆင်ပြေအောင်လို့ပေါ့เนาะဒီ fruity ကဘယ်ဒီ fruity software ကနော်ကျွန်တော်ဒီကျွန်တော်ကွန်ပျူတာထဲမှာဘယ်လမ်းကြောင်းထဲမှာရှိလဲဆိုရင်ဟာလေးကိုလည်းသိအောင်လို့ကျွန်တော်ပြောလိုက်တာဖြစ်တယ်အဲ့လိုမှမဟုတ်ဘူးဗျာကျွန်တော်ကမသိဘူးခုနကပြောတဲ့လမ်းကြောင်းတွေမေ့သွားတယ်မလားမေ့သွားတယ်ဆိုလို့ရှိရင်ခက်ခက်စင်မရှိဘူးဗျာနော်ဘ
ဘယ်ဟာမှရှိမလဲဆိုလို့ရှိရင်ကျွန်တော်ပြောပြမယ်နော်အခုဒီ3 oscillator ပဲထား3 oscillator ကျွန်တော်ဒီဘက်မှာနော်ကျွန်တော်ရင်တော့ပြောဦးတယ် browser လေးရှိတယ်နော်အဲ့ browser မတွေ့ဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီဘက်မှာနော် browser ပြန်ခေါ်လို့ရတယ်နော် browser ဟုတ်ရအဲ့ browser မှာဒီ wave ပုံစံမျိုးလေးရှိရဗျအဲ့ wave ပုံစံလေးကိုကျွန်တော်တို့တစ်ခေါက်နှိပ်လိုက်မယ်နှိပ်ပြီးသွားရင်မှာ plugin preset ဆိုတာရှိတယ် plugin preset ကိုဖွင့်လိုက် generator လား effect လားကိုထည့်မဲ့နေရာသွားလိုက်အခု3 oscillator ဆိုလို့ရှိရင်ကျွန်တော် generator ထဲသွားမယ်3 oscillator နော်3 oscillator ကိုကျွန်တော် right click ခောက်လိုက် right click ခောက်ပြီး open နှိပ်လိုက်အဲ့ဆိုလို့ရှိရင်ခုနကကျွန်တော်တို့ပြောတဲ့ဟာကိုနေရာကိုသူတန်းပြီးတော့ရောက်သွားတယ်အဲ့ဆိုခုနကကျွန်တော်ဟာတွေအကုန်လုံးဒီထဲကို paste လုပ်လိုက်မယ်ဆိုလို့ရှိရင်လွယ်ကူအဆင်ပြေပြေရောက်သွားနိုင်မယ်เนาะလမ်းကြောင်းအဲ့တိုင်းပဲ locacy program 86 image high fruity data patches plugin preset generator 3 oscillator တွေကိုဝင်သွားတာပဲเนาะလွယ်လေးပါကျွန်တော်ခုနကအရင်အတိုင်းလေးเนาะပြန်ပြောမယ်ဆိုလို့ရှိရင်ကျွန်တော်လမ်းကြောင်းမတွေ့တော့ဘူးဆိုလို့ရှိရင်ကျွန်တော်3 oscillator ထည့်မှာလားဘယ်ထည့်မှာလဲထည့်ချင်တဲ့တွေကိုထည့်မယ်ဆိုလို့ရှိရင်ကျွန်တော်လမ်းကြောင်းလည်းမသိတော့ဘူးဆိုရင်ဒီ wave ပုံလေးရှိတယ်အဲ wave ပုံလေးကိုဖွင့်လိုက်မယ်ဖွင့်ပြီးသွားလို့ရှိရင်ခုနကဖွင့်လာတာဖြစ်လို့เนาะ plugin preset ဆိုတာလေးရှိတယ်เนาะ plugin preset ဆို plugin preset ကိုဖွင့်လိုက်ဖွင့်ပြီးရင် generator တွေကနေမှကျွန်တော်တို့ဘယ်လဲထည့်မှာလဲ effect key နဲ့ဆိုင်တဲ့ preset တွေထည့်မယ်ဆို effect key ပေါ့ဟုတ်လားဒါမှမဟုတ် slayer နဲ့ဆိုင်တဲ့ preset တွေဆို slayer နဲ့ဆိုင်တဲ့ slayer လည်းသွားထည့်မှာเนาะအခု3 oscillator ဆို3 oscillator ပေါ့အခုเนาะအဲ့လိုထည့်အဲ့တော့အဲ့နေရာကိုကျွန်တော်ကလုပ်လိုက် right click ထောက်လိုက် slayer နဲ့ဆိုင်တဲ့ preset တွေကိုထည့်မယ်ဆိုရင် right click ထောက်လိုက် open ရှိတယ် open ကိုဖွင့်ပေးလိုက်အဲ့ဆိုလို့ရှိရင်သူကဒီကျွန်တော်တို့ခုနကဒီ slayer နဲ့ဆိုင်တဲ့နေရာကိုသူ့လိုရောက်လာနိုင်မယ်အဲ့မှာမှကျွန်တော်မှရှိတဲ့ plugin တွေကိုpreset တွေပေါ့နော် plugin preset တွေကိုကျွန်တော် copy paste လုပ်လိုက်မယ်ဆိုလို့ရှိရင်ဒီထဲကိုလွယ်ကူရောက်သွားနိုင်မယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီနေ့ပြောခဲ့တာတွေကတော့ကျွန်တော်เนาะအပြင်ကနေကျွန်တော် download ချတာပဲဖြစ်ဖြစ်သူများ share ရတဲ့ plugin preset တွေကိုဒီ plugin preset box မှာပေါ်အောင်ဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီနေ့အပူတော့ကျွန်တော်ဒီလောက်လေးပဲပြောခဲ့ပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဆင်ပြေမယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ YouTube channel လေးကို subscribe လုပ်ပေးပါလို့လည်းတောင်းဆိုပါရခင်ဗျ